မင်္ဂလာပါခင်ဗျ DH ဆွေတံမြန်မာ2017မှာကျွန်တော်ဒီနှစ် host အဖြစ်ပါဝင်သွားမှာဖြစ်ပါတယ်အခုလိုမျိုး Ace Feather ဆိုတာကတကဘာလုံးမှာလူတိုင်းသိပြီးသား program ကောင်းအစီအစဉ်ကောင်းတစ်ခုဖြစ်ပါတယ် worldwide သိပြီးသား program တစ်ခုမှာ DH ဆွေတံမြန်မာဘောเนาะကျွန်တော် host အဖြစ်ပါဝင်ရတဲ့အတွက်အရန်ကိုဝမ်းသာမိပါတယ်အရန်လည်းဂုဏ်ယူမိပါတယ်ဒီအခွင့်အရေးကိုပေးခဲ့ကြတဲ့ဆရာသမားတွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ဒါပြင်ကျွန်တော်ပထမဦးဆုံးရိုက်ကူးတာဖြစ်တဲ့အတွက်ကျွန်တော်မှာလိုအပ်ချက်တွေလည်းရှိမှာပါဒီလိုအပ်ချက်တွေအားလုံးကိုလိုက်ပြီးတော့နောက်ကနေအကြံပေးခဲ့တဲ့ကျွန်တော်ညီလေးငဆိုင်ကိုလည်းကျေးဇူးထူးပဲတင်ပါတယ်ဒါပြင်ကျွန်တော်တို့ Ace Feather မြန်မာဟိုကြီးစုအားပေးကြမဲ့ပရိသတ်များအားလုံးကဒီချိန်လဲထက်မှန်ပြီးတော့အားရပါရအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ကျွန်တော်ပထမနေ့နဲ့မတူအောင်ဒီနေ့မှလည်းပုံမှန်ပြီးတော့ထူးခြားအောင်ထူးကဲအောင်ကျွန်တော်အများကြီး Ace Feather မြန်မာအဖွဲ့သားတွေကကြိုးစားထားပါတယ်ခင်ဗျဒါပြင်ပြိုင်ပွဲဝင်နေရဆိုလို့ရှိရင်လည်းတကယ်ကိုကောင်းလွန်ပြီးတော့တို့တို့မှရှိတဲ့အရေးသူတွေအားလုံးကိုပရိသတ်များအားလုံးအတွက်တင်ဆက်သွားမှာဖြစ်ပါတယ်ဒီတော့ပရိသတ်များအားလုံးကကျွန်တော်တို့ရဲ့ဒီ Ace Feather မြန်မာ2017ကိုစောင့်ကြည့်အားပေးကြပါအောင်ခင်ဗျ